မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ၈ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ပင်လယ်မြစ်ချောင်းကိုအမိပြုလောက်ကိုင်နေသူတွေမုံတိုင်းကိုတတိထားဖို့ရခိုင်တပ်တော် AA ကတတိပေးလိုက်ပါတယ်အခုနှစ်ပထမ၄လအတွင်းစစ်ကောင်စီတပ်ရဲ့လက်ချက်ကြောင့်ခရနီပြည်မှာအရက်သား22ယောက်သေဆုံးခဲ့ပါတယ်သတင်းလွှာတွေထဲမှာတော့ရခိုင်ကမွတ်စလင်ဒုက္ခသည်စခန်းတစ်ခုမှာမီးလောင်လာကြောင်းလူပေါင်း3000ကျော်အိုးမဲ့အိမ်မဲ့ဖြစ်သွားတဲ့အကြောင်းသတင်းပေးပို့ချက်ကရင်ပြည်နယ်တွေကလောင်ကစားဝိုင်းတွေဖွင့်လှစ်ရမှာ KNU ခေါင်းဆောင်တချို့ပတ်သက်နေတယ်ဆိုတာကို KNU ကလွတ်လပ်တဲ့ကော်မရှင်ဖွဲ့ပြီးစစ်ဆေးသွားမယ်ဆိုတဲ့အကြောင်းနဲ့တော်လန်ရေးကာလကြာလာတာနဲ့အမျှကရင်ပြည်လူငယ်တချို့အနေနဲ့တော်လန်ရေးနဲ့ပညာရေးကဏ္ဍမှာဘယ်လိုမျိုးလွန်ဆွဲနေကြသလဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါပင်လယ်ပင်လယ်အရှေ့တောင်ပိုင်းမှာဖြစ်ပေါ်လာနိုင်တဲ့မိုချာဆိုင်ကလုံးမုန်တိုင်းနဲ့ပတ်သက်ပြီးမေလ9ရက်နေ့ကရခိုင်မြို့သားဖွဲ့ချုပ်ယူရီကတတိပေးချက်ထုတ်ပြန်လိုက်ပါတယ်။အဲ့ဒီထုတ်ပြန်ချက်ထဲမှာပင်လယ်ပင်လယ်အရှေ့တောင်ပိုင်းလေဖြစ်အားနည်းရက်ဝန်တစ်ခုဖြစ်ပေါ်နေပြီး၎င်းလေဖြစ်အားနည်းရက်ဝန်ဟာမေလ9ရက်နေ့မှာမုန်တိုင်းငယ်ဖြစ်တိုးရောက်ရှိနိုင်ပြီးမေလ10ရက်နေ့အားကောင်းတဲ့ဆိုင်ကလုံးမုန်တိုင်းဆိုင်ကလုံးမိုချာဖြစ်ပေါ်လာနိုင်တယ်လို့မိုးလေဝသပညာရှင်တွေကခန့်မှန်းထားတယ်လို့ဖော်ပြထားပါတယ်။ဒါကြောင့်ကန်နီကန်ဝေငါဖမ်းရရင်တွေရေချောင်းခရီးတဲ့ပို့ဆောင်ရေးရင်တွေအပါဝင်မြစ်ချောင်းကိုအမည်ပြုပြီးတော့အသက်မွေးဝမ်းကြောင်ပြုတူတွေအနေနဲ့မေလ10ရက်နေ့ကနေ23ရက်နေ့အတွင်းမုံတိုင်းအန္တရာယ်တတိပြုဖို့နဲ့အတတ်နိုင်ဆုံးအလုပ်တွေကိုရပ်နားထားဖို့ပြောဆိုထားပါတယ်။ Greenie ပြည်နယ်မှာအခုနှစ်ပထမ၄လတာအတွင်းအရက်သားပြည်သူ22ယောက်သေဆုံးခဲ့တယ်လို့မေလ10ရက်နေ့ကတိုးတက်သော Greenie ပြည်သူအင်အားစု PKPF ကထုတ်ပြန်ချက်အရသိရပါတယ်။အများစုကဒီမော့ဆို၊လွိုက်ကော၊ဘောလခဲနဲ့ရှမ်းပြည်နယ်တောင်ပိုင်းဖဲခုံဒေသတွေကဖြစ်ပြီးအသက်20နဲ့40ကြားအရွယ်လူငယ်လူလတ်ပိုင်းတွေဖြစ်ကြပြီးအမျိုးသား20ယောက်အမျိုးသမီး2ယောက်သေဆုံးခဲ့တာဖြစ်တယ်လို့ဆိုပါတယ်။လေကြောင်းတိုက်ခိုက်မှုရန်ကနေကာကွယ်ကြဖို့အသိပညာနည်းပါးသေးတာကြောင့်လည်းပြည်သူတွေထိခိုက်သေဆုံးနေရတာဖြစ်တယ်လို့စစ်ဘေးရှောင်အမျိုးသားတယောက်ကပြောပါတယ်။ကဘာစာနာရိတ်ခါထောက်ပံ့ရေးအဖွဲ့ WFP ကနေပေးမယ့်အထောက်ပံ့တွေနဲ့ပတ်သက်ပြီးစံတမတ်ချက်တွေကိုဂရင်းနီပြည်လွယ်ကော်မြို့တွင်မှမေလပထမပတ်အတွင်းလက်ကမ်းစာဆောင်ဖြန့်ဝေနေတာရှိတယ်လို့လွယ်ကော်မြို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ် WFP ဟာအရင်ကလွယ်ကော်မြို့ပေါ်တွင်မှအမီနဲ့နေရက်လိပ်စာအိမ်ဆောင်စုစင်းတွေကိုတော့အတိအကောက်ောက်ယူပြီးရိတ်ခါထောက်ပံ့တွေကိုထုတ်ဝေပေးခဲ့ပေမယ့်အဲ့ဒီနောက်ပိုင်းမှာတော့လက်ကမ်းစာဆောင်တွေဖြန့်ဝေလာတဲ့အတွက်ပိုတိကျအောင်ဆောင်ရွက်သွားတဲ့သဘောရှိတယ်လို့လွယ်ကော်ဒေသခံတွေကပြောပါတယ်တတ်မှတ်ထားတဲ့စံတတ်မှတ်ချက်နှစ်ဆင့်ရှိပြီးအဲ့ဒီထဲကတဆင့်ကိုတစ်ချက်ကိုက်ညီရင် WFP ကတတ်မှတ်ထားတဲ့လျှောက်လွှာကိုလာရောက်ဖြည့်ပြီးရိတ်ခါရရှိနိုင်ဖို့လျှောက်လွှာတည်နိုင်တယ်လို့လည်းသိရပါတယ်ရှမ်းပြည်နယ်ရွာငံမြို့နယ်ထဲမှာတော့စစ်ကောင်စီတပ်ဖွဲ့ကမြေပြင်ကထိုးစစ်ဆင်မှုတွေအပါအဝင်လေကြောင်းကနေတိုက်ခိုက်နေတဲ့အတွက်ဒေသခံ900နီးပါးစစ်ဘေးရှောင်ထွက်ပြေးနေရတယ်လို့ဆိုပါတယ်ပြီးခဲ့တဲ့မေလ4ရက်နေ့ကစတင်ပြီးတော့ရွာငံမြို့နယ်နန်းခုံကျေးရွာနဲ့ရွာငံတာစီအဆက်ကြားမှာရှိတဲ့ဘုံကြီးကျောင်းတွေထဲမှာစစ်ကောင်စီတပ်ဖွဲ့တွေကစခန်းချနေထိုင်ခဲ့ကြပြီးဒေသခံပြည်သူကာကွယ်ရေးပူးပေါင်းတပ်ဖွဲ့ PDF နဲ့တိုက်ပွဲတွေဖြစ်ပွားနေတာပါလက်ရှိတာစီမြို့နယ်လွှတ်စင်ကျေးရွာရွာငံမျိုးနယ်ကနန်းခုံရွာငပြောတော်ရွာကုန်းမော့ရွာနဲ့မြခါအင်းရွာကစစ်ဘေးရှောင်တွေဟာပင်တရမျိုးပေါ်နဲ့ဆွေမျိုးတွေရှိရာမျိုးပေါ်တွေမှာနေနေကြရသလိုတောတောင်တွေထဲမှာထွက်ပြေးနေကြရတာတွေလည်းရှိနေပါတယ်။မေလ6ရက်နေ့မနက်ပိုင်း9နာရီဝန်းကျင်လောက်ကစစ်ကောင်စီတပ်ဖွဲ့ဟာရွာငံမျိုးနယ်မြခါအင်းရွာဘက်ကိုစစ်ကြောင်းထိုးလာပြီးစစ်ဘေးရှောင်သွားတဲ့ဒေသခံတွေရဲ့နေအိမ်တွေကိုမွေနောက်ပြောအိမ်ထဲမှာရှိတဲ့အဖိုးထံပစ္စည်းတွေကိုယူဆောင်သွားတယ်လို့ဒေသခံတွေကပြောကြပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်
คูเซปิโรตเทนวาริกูเทนเซปิโดมาบาโรคายบีเนปาวโตมิโอเนจิงนีเบียมูสลินดุคาเดสคามามะเนียญันเนกามีลามูผิดบวาเกยาลูเนเอ็งอะลงเย150เนโคลงยาอซอง35ลงมีเดปาตวาปิโรลูบาง3000จอหาโอเมเอ็งเมผิดตวาจาบาเรอะเตไซโคโรนเรนจราตเทนฐานะเอเมไคงาตเทนเปปุทาบาเรအဲဒီမီလာမုံဟာကျင်းနေပြင်းဒုက္ခသည်စခန်းမှာရှိတဲ့နေအိမ်တစ်လုံးကထမင်းဟင်းချက်ရကနေစတင်လောက်ကျွန်းခဲ့တာဖြစ်ပါတယ်။မီလာမုံကြောင့်စခန်းအတွင်းမှာရှိတဲ့နေအိမ်အလုံး150ကျော်မီလာကျွန်းသွားခဲ့ရပြီးည9နာရီလောက်မှမင်းကြီးသွားတာဖြစ်တယ်လို့ကျင်းနေပြင်းဒုက္ခသည်စခန်းတာဝန်ခံတဦးကနရင်းစရာသတင်းဌာနကိုပြောပါတယ်။ညနေ9နာရီကနေမီစာပွင့်တယ်။လောင်သွားတာက300တော့ကျတယ်။နေတာကတော့ကံမြင့်နည်းနည်းတယ်။မင်းသားဖားနဲ့ကျင်းနေပြမှာသုံးပုံနှစ်ပုံပါသွားပြီ။လောက်အထီဆက်လက်ကူးဆက်လောက်ကျုံနေစေဖြစ်ပြီးအနည်းနာကနေအိမ်တွေမရှိတော့တဲ့အခါမှာမင်းကြီးသွားတာဖြစ်တယ်လို့စခန်းတာဝန်ကဦးအောင်ကျော်ထုံးကနေရီစရာတရေဌာနကိုပြောပါရယ်။လေးရွာရှိပါ့။လေးရွာထိမှဆုံးရွာတော့ကမလောက်ကျန်နေ။လေးရွာရှိတာလေးရွာမှာ300လောက်သွားပါပြီ။ဆက်လောင်တဲ့ရွာကတော့ပြီးသွားပြီ။ကျင်းနေပြနဲ့ကံမြင်ကကုန်ခံနေတယ်။မင်းသားဖားကတော့ထဲဝဲလောက်လောင်သွားပါရယ်။အဲဒီစကံမီလာမုံကြောင့်စကံအတွင်းမှာရှိတဲ့လူဦးရေ3910ဦးတော့ဟာအိုမစ်အိမ်မေဖြစ်နေကြရပြီးလက်တလုံးမှာစာသင်ကျောင်းတွေနဲ့အသိမိတ်ဆွေတွေရဲ့နေအိမ်တွေမှာနေနေကြရတာပါလက်ရှိမီလာမုံဖြစ်ပွားခဲ့တဲ့ဦးအီလီယာရဲ့နေအိမ်ကဦးအီလီယာအပါဝင်သူ့ရဲ့ဇနီးဖြစ်သူ2ဦးတော့ဟာလည်းထွက်ပြေးနေတယ်လို့စကံတာဝန်ခံကပြောပါရယ်အဲဒီမီလာမုံဖြစ်ပွားခဲ့တဲ့ဂျီနီပြေဒုက္ခသည်စကံကိုပေါတော်မြို့နေတူအုပ်ချုပ်ရေးမှုနဲ့အစိုးရဌာနဆိုင်ရာတာဝန်ရှိသူတွေကမနေ့ကလာရောက်ကြည့်ရှုခဲ့ကြပြီးဒီနေ့မှလည်းထပ်မံလာရောက်ဖို့ရှိပါသေးတယ်။အဲ့ဒီကျင်းနေပြင်းဒုက္ခသည်စခန်းမှာဝက်စလန်ဒုက္ခသည်8000ကျော်နေထိုင်ရရှိပြီးအဲ့ဒီစခန်းကိုပြီးခဲ့တဲ့2012ခုနှစ်ကရခိုင်ပြည်အတွင်းဖြစ်ပေါ်ခဲ့တဲ့ပဋိပက္ခတွေအပြီးမှာဖွင့်လှစ်ခဲ့တာဖြစ်ပါသေးတယ်။ကရင်ပြည်နယ်မြောက်ရီမြို့တောင်ဘက်မော်ထိုတလေးဒေသကရာဇဝဲမှုနဲ့ဆက်ဆက်တဲ့လောင်းကစားစီးပွားရေးလုပ်ငန်းစီမံကိန်းမှာ KNU ခေါင်းဆောင်တို့ပါဝင်ပတ်သက်တဲ့ဆိုပြီးပြောဆိုနေကြတဲ့အပေါ်ပါဝင်တဲ့ခေါင်းဆောင်တွေကိုအပြစ်ပေးအရေးယူနိုင်ဖို့ KNU ဘက်ကလွတ်လပ်ပြီးဗမလိုက်တဲ့စုံစမ်းစစ်ဆေးရေးကော်မတီကိုဖွဲ့စည်းပြီးတော့စုံစမ်းစစ်ဆေးမှုတွေကိုလှုပ်ဆောင်သွားမယ်လို့ KNU ဘက်ကအသိပေးထုတ်ပြန်ပါတယ်။အသေးစိတ်ကိုတော့ကရင်သတင်းဌာနကနန်းဝေဖြူစာကသတင်းပေးပို့ထားပါတယ်။အဲ့ဒီလောင်းစားစီမံကိန်းမှာ KNU အဖွဲ့အစည်းတွေအနေနဲ့ပါဝင်ပါသက်မှုမရှိကြောင်းထုတ်ပြန်ထားပေမဲ့လည်း KNU ခေါင်းဆောင်အချို့ပါဝင်ပါသက်မှုရှိမရှိကိုအတိတက်လာတဲ့ KNU ဘူဟုကော်မတီဝင်နဲ့ခေါင်းဆောင်တွေကစုံစမ်းစစ်ဆေးရေးကော်မတီကိုဖွဲ့စည်းပြီးလှုပ်ဆောင်သွားမှာဖြစ်တယ်လို့ KNU ကွန်ကရက်အပြီးမေလ5ရက်နေ့ရက်စွဲနဲ့ KNU ဘက်ကအတိပေးထုတ်ပြန်တာဖြစ်ပါတယ်။လက်ရှိအချိန်မှာ KNU ခေါင်းဆောင်အတိရွေးကောက်တင်မြောက်တဲ့18ကြိမ်မြောက်ကွန်ကရက်နောက်ဆက်တွဲအစီအစဉ်တွေရှိနေသေးတာကြောင့်အဲ့ဒီကော်မတီကိုလက်ရှိမဖွဲ့စည်းရသေးပေမဲ့လိုအပ်တဲ့စုံစမ်းစစ်ဆေးမှုအချို့လှုပ်ထားတာရှိပြီလို့အဲ့ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီးပြောခွင့်ရဖို့ဇော့ကလစီကပြောပါတယ်။ဟုတ်ကဲ့ကျွန်တော်တို့လွတ်လပ်တဲ့စုံစမ်းစစ်ဆေးမှုလို့ကျွန်တော်တို့ပြောထားတာရှိတယ်။အဲ့ဒီလွတ်လပ်တဲ့စုံစမ်းစစ်ဆေးဖွဲ့စည်းဖို့ရမှာကျွန်တော်တို့လောလောဆယ်ကဘာမှဟုတ်ဒီလုပ်ငန်းတွေဒီကကွန်ကရက်နောက်ဆက်တွဲလုပ်ငန်းတွေမပြည့်စုံသေးတဲ့ကျွန်တော်တို့မစတင်ရသေးဘူးပေါ့နော်အဲ့ဒါတော့တခုပေါ့အဲဆောင်ရွက်စစ်မှုဖွဲ့ကိုဖွဲ့ပြီးတဲ့အချိန်ကြရင်တော့ကျွန်တော်တို့အဲ့ဒီစိတ်မှန်တမှပါတဲ့အတိုင်းပဲအဲ့ဒီစီမံကိန်းမှာပတ်ဝန်းပတ်သက်မှုရှိတဲ့ KNU ကောင်းဆောင်အချို့ကိုအပြစ်ပေးအရေးယူဆောင်ရွက်ဖို့ကရင်အရာပဲအဖွဲ68ဖွဲ့ကလည်းတောင်းဆိုခဲ့တာရှိသလို KNU တမဟာငါမှုတော်ခရိုင်ပဲကလည်းအဲ့ဒီဖြစ်ရှင်မှုတွေအရင်လုပ်ဖို့ KNU ဘူဟုထံ support တောင်းဆိုတာရှိခဲ့ပါတယ်။အဲ့ဒီစီမံကိန်းနဲ့ပတ်သက်ပြီးအငင်းပွားမှုတွေရှိနေတာကြောင့်လူလပြည်ပဲမလိုက်တဲ့စုံစမ်းစစ်ဆေးမှုကော်မတီကိုဖွဲ့ဖို့စုံဖြားချက်ချလိုက်တာဖြစ်တယ်လို့ဘဒူဆော့ကလစီကပြည့်စွက်ပြောပါတယ်။ KNU ကရင်အမျိုးသားအစည်းအရုံးဟာတော်လှန်ရေးတပ်တားနှစ်ပေါင်း90ကျော်ကြာနေပြီဖြစ်တာကြောင့်ရာဇဝမှုနဲ့မလုပ်ကင်းတဲ့အလုပ်တွေကိုပတ်ဝန်းပတ်သက်ရင် KNU ရဲ့စီမံစည်းကမ်းဥပဒေအတိုင်းအပြစ်ပေးအရေးယူသင့်တယ်ဆိုပြီးကရင်အရာပဲအဖွဲ့ကအမည်မဖော်လို့သူခေါင်းဆောင်တူကပြောပါတယ်။နောက်ပုဂ္ဂိုလ်နေပြစ်တိကလာအဝဲကညောင်းမှုရောဒီပခေရာတေလီမနာပခေရာတေလီခေါ်ဒီကိစ္စရှင်ပြဖို့ကျမတို့ကရင်လူမှုအဖွဲ့စီတို့ကတောင်းဆိုခဲ့တာရှိတာပဲ။ဒါကိုဟုတ်မဟုတ်ခရင်ကတေချာအောင်လုပ်ရမယ်။လဲဘမှာပြတဲ့စာရေးဆိုရင်တော့ကရင်ခေါင်းဆောင်တွေပေါ့ကအများကြီးပဲ။ဒါအမျိုးသားလို့အဖွဲ့စီတစ်ဖွဲ့လုံးထိခိုက်နိုင်တယ်။တော်လည်းရတဲ့တနေ့ပေါင်း90ကျားတဲ့အဖွဲ့စီတစ်ခုဖြစ်တာကြောင့်ကောင်းတဲ့ရှေ့ဆောင်လာပြပဲဖြစ်စီရှိမယ်။ဆဲဆဲပဲထားရပြန်တော့ကေထားတော့ရတဲ့ပတ်လည်းအရင်မှာ
ยาสูบมูเนมลูกเองเนสิมันเกยมาป่าวเองป้าแต่มูชีเดสูบีนั่นหมายถึงการสั่งงานอุปจิตเดบดูสโรจักเข็งบูมูเชื่อสอบพอดูเกยมีด้านลุ่มยาเย่ตั้มดอกเคียนเลสิอุจิเชียวบูเชียวจีสโจนิยาตาสอดูสูบูมูจีสอบะเชียวเนบดูสอเอ็นนาดูกูสูสังสิเซมูเล่าสังตัวมาพีบีป่าวเองป้าแต่มูตัวชี้ยิ่งเย่อยู่ตัวมาพีเดลูกเองอยู่เบกัสูท้าบาร์เดเคนยูไทเทิลเนมีมาลองกษัตริย์โยติสิมังเกนันปัตเตียคุณยูเช่มาเปิดตัวเคนยูอสิยาเยวินมีติดอุติยามาอดีตลองกษัตริย์เซซาร์เดซิบวายเล่างามด้วยมาป่าวเองปัตเตคุณมาพิจารณ์เลยเคนยูเบกาทบยังชาดาชิกเฮบาร์เดสัจจะอาณาติบีเรนเอาพิบอลาเรตอลังยิกาลาฮาเชิงจ้าชิลาราจังตอนนี้มาป่าวเองในจารีกรีนิลุงเอรีนี่เนี่ยตู้เย่ชิเซบวานหลังจากจวบปัญญาเยือกจะพันเป็นเลยเส้นสายหลังในจ้าบารีตีสิ่งกูกันราวดีทั้งงาโมเลียสุจิตาบารีแต่เอเยียจังแต่ยังไม่เชิงมาเสอาณาชิงกูคุกขัดตอนหลังในจารีเชจดแต่เอเยียลุงเอรีฮะเชพยาตัวเกเรตู้เย่ปัญญาเยือกจะพันเป็นเสบจูซาลาจ้าบารีထိုင်းနိုင်ငံရဲ့ထစ်ဆက်နေတဲ့နေဆက်ကကြောင်းတွေဟာဂရီနီပညာရေးဌာနလက်အောက်ကနေဖွင့်လှစ်ထားတဲ့စာတင်ကြောင်းတွေဖြစ်ပြီးအခြေခံပညာရေးအစ်စ်ကြောင်းတွေရှိသလိုအစ်စ်မြင့်ပညာရေးတင်ကြောင်းတွေကိုလည်းဖွင့်လှစ်ထားတာပါအသက်18နှစ်သာရှိနေသေးဖြစ်တဲ့မားတွေဟာတော်လန်ရင်မှာပညာရေးအပိုင်းကနေတင်ကြားရေးဆရာမအဖြစ်နဲ့ပါဝင်ကူညီခဲ့သူပါတနည်းကျော်လောက်ဒီအလုပ်လုပ်ကင်ခဲ့တဲ့သူမဟာအခုချိန်မှာအဆက်ပြတ်သွားတဲ့သူမရဲ့ပညာရေးကိုဆက်လက်တည်ယူချင်နေပါတယ်จม่าจาวเตพูตัวอันพิเศษอยากก็ดีก็จม่าก็วันนั้นดีเพลมาลากินนิวกรูลิเมปิยังสินนามาที่เช้าวันที่อันนี้เราเลยแต่เป็นแม่จม่าก็วันนั้นตะช้าลุ่มยาวอีเป็นในฝอยเช่นย้ายลุ่ดีเลยดีเช่นเจ้าเลยจม่าจาวเสตเช่นเลยวันนั้นจะเป็นมาเลมารีนี่เนี่ยกรีนีบีดมอสมิวเนเป็นมาเจนเกเรตัวมาเยตเป็นริโกเลยปิยังสั่นเลยติงจ้าเป็นเช่นเนี่ยใส่ชินีบาดีเลยตะคู่ก็จังหวะก็ผิดตัวเองแล้วมันเนาะไอ้มาไอ้เนี่ยเป็นมาเล่าชาแค่ไอ้ตัวดีไอ้แค่แค่เนี่ยใช้การละมาใส่ก็ไอ้เพื่อไปยาวนี่เลยไอ้จังหวะเสด็จกำลังเปลี่ยนตัวไอ้กำลังสุดเลยใส่เนี่ยมันเนาะพิมพ์ไปเลยมารีโลเบจังเสด็จเช่นไอ้ลุงเอรุจังเตปอลุไอ้เนี่ยลุงเอรุฮะกรีนีปีรุมาอันยาบยาเจนีเดียร์พิบาร์เลยလက်ရှိဂရီနီပြည်တွင်းမှာတိုက်ပွဲပြင်းထန်လာတာကြောင့်စာတင်ကြောင်းတွေမဖွင့်လိနိုင်တော့ပါဘူး။စာတင်ဖို့ထက်အသက်ရှင်ရင်အတွက်တိုက်ပွဲတွေနဲ့လွတ်နိုင်မဲ့နေရာတွေစီကိုထက်စစ်ထွက်ပြေးသိမ်းရှောင်နေကြရပါတယ်။ဒေါ်လန်ရင်မှာပါဝင်နေတဲ့ចောင်းသားလူငယ်တဦးကတော့အခုလိုပြောပါဗျ။ဒီနေဆက်မှာတော့ဘာလို့တော့သူတို့တက်ချင်မှာတော့ဒါပေမဲ့ဘယ်ចောင်းတက်ရမလဲ၊ဘာចောင်းတွေရှိလဲပြီးတော့ဘယ်လိုသွားလာရမလဲသူတို့မှလည်းကျွန်တော်လိုမျိုးဒီมีบาสิมิวมีชื่อรู้อะไรอะตีมีชื่อรู้อะไรชื่ออะไรเจ้าตัวเล่อะไรแค่แค่ตัวยามอะไรจังเลยยังจีบแต่ที่เนี่ยอะไรวะจอลันยิ่งมาจะเพ็ดจะแรงกันในป่าวินิจาร์เรลุงเอรุฮะสั่นเล็บปีนยาตีอยู่รูเรสันนารุชิจาบิเม่ปีนยาสั่นเล็บตีอยู่เม่ส่งพี่เชชาบุกุโรวินลินิจาร์เรลูมาริกาแกนราวรีทันกูเปียวบาร์เลยจะมาเห็นเนาะอารมณ์ลุลุโรปัญญาตีอยู่ใช่ไหมลูกเทเน่พี่รอตรวจนี่เนี่ยค่ะจะรอตรวจสิกะตรวจลงเส้นทางเลยไหมจ้าวเตะเทเน่ดิเพ่มาเลยยังเล่าเทเน่บ้านอ๋อสิกะกูเล่าแค่พูดได้ยามากูแต่งยศิษย์ที่ตัวลูกดีตอนนี้เอาผู้สุรเสงเนี่ยบ้านอ๋อตรวจไอเดียไปเสพยาพิษเทเน่คุณนี่สอบไปก็ได้ป่วยรีบมูเปลี่ยนทางลาลาจ้าวเนี่ยสักสักชาวสักแค่ไหนสิโกဒုက္ခတဲ့တွေပုံမှုရောက်ရှိလာကြပြီးအဲ့ဒီဒုက္ခတဲ့တွေထဲမှာကျောင်းနေအရွယ်လူငယ်တွေပါဝင်လာမှုများတယ်လို့သိရပါတယ်။အဲ့ဒီလူငယ်တွေပညာဆက်လက်သင်ယူနိုင်ဖို့အတွက်ဂရီနီပညာရေးဌာနမှစ조사ပြင်ဆင်ပေးနေတယ်လို့လည်းသိရပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။